အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်မင်္ဂလေးတန်ဟာအချစ်ကံမှုထိုက်တန်လဲဆိုတာကိုခက်ချစ်ချစ်လေးနဲ့အားလုံးကိုတကွပြလိုက်ပြီဖြစ်တယ်အဆိုတော့ဘော်ဘီဆော့ဆာရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဘော်ဘီဆော့ဆာပြီးခဲ့တဲ့ဒီဇင်ဘာလအတွင်းကပဲသူမနဲ့73နှစ်ကြာချစ်ကြက်ခဲ့တဲ့အဆိုတော်လွန်ပိုင်းနဲ့လမ်းခွက်ခဲ့ပြီးနှစ်ယောက်တွဲပြီးအမှုပညာအလုပ်တွေလုပ်ရတာနဲ့တယောက်တည်းအလုပ်ရဲ့အများကြီးလုပ်ကင်လာခဲ့တာကိုတွေ့ရပါတယ်ခင်ဗျာဒီကနေ့မှာတော့ဘော်ဘီဆော့ဆာရဲ့အခြေအနေနဲ့ပတ်သက်ပြီးလူမှုကွန်ရက်ဆာမင်နာပေါ်မှာပြန်နှံလာခဲ့တာကိုတွေ့ရပါတယ်ဘော်ဘီဆော့ဆာကမလိုခေါ်တဲ့လူငယ်ဒီကြီးတယောက်နဲ့ချစ်ကြိုင်နေပြီဖြစ်ပြီးဘော်ဘီဆိုဆာရဲ့ချစ်သူကောင်းလေးဟာဘော်ဘီဆိုဆာနဲ့ပတ်သက်ပြီးသူရဲ့အတိုင်းဝိုင်းမှာတရားဝင်ချပြထားတာပဲဖြစ်ပါတယ်။ဒါအပြင်ဘော်ဘီဆိုဆာရဲ့နာမည်ကိုပါတက်တူးထုတ်ပေးပြီးသူနဲ့ဘော်ဘီဆိုဆာတို့ဟာနှစ်ယောက်တဘောသူချစ်ကြိုင်နေပြီဖြစ်ကြောင်းကိုအသိပေးထားတာပဲဖြစ်ပါတယ်။ဘော်ဘီဆိုဆာကလည်းဆိုဘာကောင်းလေးရဲ့ Facebook အကောင့်တွေ Instagram တွေကိုပါ follow လုပ်ထားပြီးမကြတဲ့ခင်ကပဲထိုင်းနိုင်ငံဘန်ကောက်မြို့ကိုအတူတူအလေးပတ်ထွက်ခဲ့ကြတယ်လို့သိရပါတယ်။ဘော်ဘီဆော့ဆာက73နှစ်သားချီရီကိုဆွတ်လို့ခဲ့ပြီးနောက်သူမထက်အသက်ငယ်တဲ့သူကိုချစ်သူအဖြစ်ရွေးချယ်သွားခဲ့တာပေါ့ခင်ဗျာ။